โอเคว่าเราใช้ไหมกางเกงยีนี่อ๋อถ้าเกิดว่าดีกางเกงยีนอะไรมาเขายุ่งในเราถ่ายอ่ะโอเคเขายุ่งกางเกงยีนถ้าลายเอสซีในเราถ่ายว่าเขายุ่งอะไรส่วนอารมณ์ที่ใหญ่ใจไหมเขายุ่งว่าโอ้ยยี่ห้อด้วยแต่เขาไม่ใช่ไหมโอเคตอนนี้นายว่าเขายุ่งยี่ห้อเนี้ยตอนนี้ชมวยพี่อ๋อยี่ห้อจะมาอีกด้วยแต่เขาไม่เท่ากูอยู่อ่ะเขายุ่งสีเนี้ยปะใช่ไหมนี่มาเขายุ่งสีนี้กันนี่พี่กางเกงยีนถ้าเราถ่ายพี่ไปที่มาส่วนน
ခဲ့ပါတယ်ဒီကောင်းရှော့ဟုတ်ဒီကောင်းရှော့ရေဆိုရင်ညီမတို့ဒီကောင်းမှာအစီပြန်ရေကောင်းချို့ဆိုရှင်ဥယျာဉ်ပြအစီပြန်တဲ့သူရှိတယ်ဥယျာဉ်ပြအစီပြန်တဲ့တကြောင်ညီမတို့စပိနေပါတယ်ကျွတ်တာပါတယ်ရှိတယ်အဲ့အတွက်ဒီကကောင်းစီရေကောင်းရှော့ပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဥယျာဉ်ပြမယွင်အသုံးပြုလို့ရရင်ကောင်းရှော့ပဲဟုတ်ကဲ့ပါပေါက်ထနေတဲ့သူတွေဒါပြန်တော့စပိနေပေါ့နော်ဖြောင်းလိုက်ကောက်လိုက်လို့စပိနှစ်ခွားဖြစ်ပြီးစမ်းတန်းနေတဲ့သူတွေဆိုရင်ဒီမှာဆုံးစင်တဲ့ကောင်းရှော့ရေလေးရှင်းပါပါမယ်ဟုတ်ကဲ့ပါဒါကောင်းရှော့ရေပါကောင်းရှော့ရေရှော့ပြီးတော့ညီမတို့ဒီကွန်ဒီရှင်နာဆိုရဲပေါင်းစီလေးပေါ့နော်ပေါင်းစီလေးနဲ့စပိန်ကို5မိနစ်လောက်ပေါင်းပြီးရတယ်ချက်ချင်းပဲပြန်ပြီးရှော့ချလိုက်တာနဲ့ပြော့ပြောင်းပြီးတော့တကယ်ကိုကျမ်းမာတန်ဆန်းတဲ့စပိန်ကိုရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလောက်ပဲဖက်ဖက်ကောက်ကောက်အဆင်ပြေသွားပြီဗျာနော်ဟုတ်ကဲ့ပါကွန်ဒီရှင်နာလေးရဲ့အားလေးတင်ရကြတော့ညီမတို့စိတ်ဆိုးထားလို့ပေါ့နော်စပိန်လေးဖွာလန်းကျဲနေတဲ့သူတွေပေါ့စပိန်ဖြားနှစ်ခွားဖြစ်နေတဲ့သူတွေစပိန်လေးပါလွန်နေတဲ့သူတွေဆိုရင်အတိအကျအသုံးပြုတင်ပါတယ်ဟုတ်ကဲ့ပါဆိုရင်ဖြောင်းလိုက်ကောက်လိုက်ရတဲ့ကြောင့်မျိုးစပိန်ကြီးပျက်စီးရပေါ့နော်ပျက်အဲ့လိုပျက်စီးနေရဟိုဒီစပိန်ဆန်သားတွေကိုပြန်ပြီးတော့ကောက်မှုစေတဲ့ကွန်ဒီရှင်နာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါရောရှာဝါကျဲလေးပါရှာဝါကျဲရဆိုညီမတို့ခန္ဓာကိုယ်ဘော်ရီတက်ပေါ့နော်အဲဒီချိုးဆက်ပြပေါ့ဟုတ်ဟုတ်ကဲ့ပါညီမတို့ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတွေကိုဖယ်ရှားအောင်တာမကဘဲနဲ့သူအသားရည်ပါဖြူစင်ပြီးတော့လှပစေမှာဖြစ်ပါတယ်ဟုတ်ကဲ့ပါပြည့်ရဲ့အစီအကနေထုတ်လုပ်ထားတဲ့ကြောင့်မျိုးအရေပြားကိုပြန်လဲချုံးမှုပြီးအသားကိုပါဖြူစင်စေရဲ့ဒီရှာဝါကျဲလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာဆိုညီမတို့သုံးမျိုးပါတခြားသောပစ္စည်းလိုက်ဝယ်နေကြရမလို့ပဲပါဟုတ်ဒီသုံးမျိုးရှိုံနဲ့အလုံးပြည့်ပြည့်စုံသွားပြီနော်ကောင်းကနေချက်ရပါတယ်ဒါနဲ့တခုနေနဲ့400mg ကို။အော် 400mg ။ဟုတ်ကဲ့ပါ။မိသားစုတစုမိသားစုတစုကောင်းကောင်းသုံးရအောင်နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဒီမှာခေါင်းရှော်ရဆိုရင်အဓိကအဖြစ်မှာဘလို့သူတွေအသုံးပြုတင်လဲ။ဒီမှာဆိုရင်ဖြားနှစ်ခွားဖြစ်နေတဲ့သူတွေ၊စပင်ပေါင်းဆက်စည်နေတဲ့သူတွေ။ဟုတ်ကဲ့။စပင်ဆက်လာကျတဲ့သူတွေပေါ့နော်။အဓိကအသုံးပြုတင်နေပါတယ်။ဒါပေမဲ့ပေါက်ထားတဲ့သူတွေပါအသုံးပြုလို့ရပါတယ်။အော်โอเค။အဲ့တော့အရင်အစီအပြေပါပြန်နော်။ရှမ်ပူပါမယ်၊ကွန်ဒီရှင်နာပါမယ်၊ကျွန်တော်ရှာဝါချေပါပါပါ။ဟုတ်ကဲ့ပါ။ကျွန်တော်လည်းမေးစပ်ပေးချင်ပါသေးတယ်။ဒီမှာသုံးမျိုးသုံးလို့ရတဲ့ခေါင်းရှော်လေးပေါ့နော်။သုံးခုပါတဲ့ခေါင်းရှော်လေးဈေးနှုန်းကတော့15,000ကျတဲ့ဖြစ်ပါတယ်။ဒီက15,000နဲ့ပါဗျာနော်။ဟုတ်ကဲ့ပါ။ဒါလည်းပထမဆုံးဝယ်သူ15ရောက်က15,000မှာ15ရောက်မယ်ဆိုရင်19,000နဲ့ရောက်ချာမှာဖြစ်ပါတယ်။တပူ5ရောက်လောက်ဝယ်ကြရပါတော့နော်။